Hello, ဆီယန်နေကလပ်ကိုတက်ဖို့IELTS လို့လားလို့မေးရတဲ့တက်ပေါ့နော် IELTS မလို့ပါဘူးဆီယန်နေကလပ်တက်တာကတခြားပြည်နယ်တွေမှာတော့ GED ရှိမှာတော့ဘာလို့ requirement တွေရောရှိရပါတော့ဒါပေမဲ့အများသောအဖြစ်ကတော့ဒီဥပမာမြန်မာနိုင်ငံကပွဲရတာဟာတို့ GED မရှိဘဲနဲ့မြန်မာနိုင်ငံကပွဲရတဲ့သူတွေလည်းဒီလိုမျိုး CN ကိုတန်းတက်လို့ရရပေါ့နော်ပြီးတော့ဆီယန်နေကလပ်ကတက်ရတာလည်းတိတ်မကြဘူးအများဆုံးကြာနှစ်လလောက်ပေါ့နော်3လထပ်တော့ပုံမကြပါဘူးဗီဒီယိုထဲမှာတော့ကြာကဒီဟို blush sugar time ပေါ့เนาะကြာဆက်ကိုစစ်နေတာပေါ့အဲ့ဒါကသွန်ခဲ့3နှစ်လောက်ကကြာစေယုံမှာ CN လောက်တောင်းရိုက်ထားတဲ့ဗီဒီယိုလေးပါ